မင်္ဂလာပါနော်နယူမီသားစုပေါင်းတို့ရေနယူဖက်မီ channel လေးကနေကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့ဆက်လက်ဖက်ပြပေးသွားမယ့်ဝတ္ထုလေးကတော့စာရေးဆရာမကြီး channel ကျော်မမလေးရေးသားထားတဲ့ရင်မတရှိုက်ဝတ္ထုရဲ့ဇက်သိမ်းပိုင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါလို့နာတော်တာစင်ခံစားပေးကြပါအောင်ရှင်ရင်မတရှိုက်ဇက်သိမ်းပိုင်းနောင်ငယ်မှာသူကြောက်ရသောစကားဖြင့်သူတကိုယ်လုံးထုံတိုင်းအေးဆက်သွားသည်မလှူရှာနိုင်အောင်ဖြစ်လျက်မျက်တောင်မခက်ဖဲငိမော၍နားထောင်နေသည်ကောင်မလေးကပြောတော့သူ့မွေးစားအဖေတဲ့အရင်ကဝက်ရှော့မှာမကဲနေလို့တည်းဆိုလားဘာဆိုလားတို့ချင်းမြိုင်ကသူ့အသည့်ကိုထုတ်ဖော်၍ပြောကားအံ့ဩလျက်ရှိသည်ဘေးကမကဲနေကောင်မလေးဒီပြောင်းလာကားစားကအလုံးမရှိတော့ဒီလိုပဲသတင်းတွင်နေကြာစံမိုးကလူနဲ့ဟိုလုံးကဝက်ရှော့တစ်ခုမှအလုံးကျန်းနေစားဝင်လို့ပူကြတဲ့ဒီပြောင်းလာပြီးမကြပါဘူးသူတို့အိမ်ကိုလူငယ်တယောက်ဝင်ထွက်ရှိနေတော့ဒီလူအကြောင်းကြာစံဘိုးကသိခဲ့ရတဲ့ကျွန်တော်သားဝင်လာထွက်တာရူးရူးမဟုတ်ရဲ့လားထင်ပြီးတညသူ့အပေါင်းပေါ်ရင်းနဲ့အိမ်ကိုခဲနေပစ်တဲ့တညပဲပေါက်ရတယ်သူတို့အကြောင်းနေပေါ်ကုန်မှာဆိုလို့ထင်ပါရဲ့အရက်ကနေချက်ချင်းလေးပြေးကြတာပဲဦးစိန်ရေတံများသည်ဆိုင်ထဲတွင်ပုံလန်းသွားသည်နှောင်းငယ်မှာရင်တဆက်ဆက်ခုံလေးငိုရောမီအသွင်မျက်နှာလေးမှာမဲ့တဲတဲဖြစ်နေသည်အဲ့ဒီတငယ်နဲ့ပဲတူတယ်ညာကြီးဆယ်နာရီလောက်ကျမစီမှာသူတို့ပဲပြောင်းလဲလာမိတယ်။ "तू ပဲတော့ तू ပဲကျမကူ"နှောင်းငယ်ကမဆိုင်မတော့တရော်တော်မဝင်ပြောလိုက်သည်။ဒေါ်ချင်မြိုင်နှင့်ဦးစိန်တို့အံအားတန်းစွာဖြင့်နှောင်းငယ်ကိုပြန်လူကြည့်လိုက်ကြသည်။ "ఓ ကလေးမအကူလား။အတော်စီကိုလာပြီးပြာကြီးပြာရလာမိတော့အတော်ကသူတို့ပြောင်းတဲ့နေရာမှမသိပဲ။တခါတော့ကတော့ကောင်မလေးကမြောက်ကလာရထားလမ်းပြီးမှပြောင်းမလို့အိမ်ရှာနေတယ်ပြောဘူးလို့တတိယပြီးတော့တငယ်ကိုပြောလိုက်သေးတယ်အဲ့ဒီနေရာကိုသူလိုက်သွားလာအတော်နှောင်းငယ်ဒီကိုပေါ်ကသပင်ကလေးခါသွားအောင်ခက်တသွမီလိုက်သည်လိုက်သွားသလားမသွားသလားတော့မသိဘူးနို့အခုညီကိုကအိမ်မှာမရှိဘူးလားနှောင်းငယ်ကခေါင်းကိုကာယန်းလျက်မရှိချောင်းပြောသည်မြောက်ကလာပြောင်းလာတော့ကြုံမသိဘူးမင်္ဂလာတုံဘူတာယုံမှာတော့ညနေပဲဘူးသီးကြော်ဆိုင်ထွက်နေတယ်ညနေသူကမြင်ခဲ့တယ်ဦးစိန်ကသူကြားတော်တရင်ကိုပြောရေးပြသည်နောင်ငယ်သည်ဆိုင်ထဲ၌သူကြာရှည်ဆက်၍နေလင်းငုံမီတော်မီဖြစ်၍ဆိုင်ရှင်ကိုကျေးဇူးတင်စကားပြောကားဆိုင်ထဲမှအမြန်ပြန်ထွက်လာခဲ့သည်သူတို့လင်မယားမမအကိုတီပါလေးရဲ့လောက်နောင်ငယ်ပူပန်သောစိတ်နှင့်စောက်တရားမရအောင်ရင်ပူလာသည်မင်းရင်သူတို့ကိုတွေ့သွားလိမ့်မလားမင်းရင်သူတို့နှင့်အတူရှိမရှိတည်ချင်သောစိတ်သည်ဆိုင်မယားတားမယားအောင်ဖြစ်သည်သားဘဟန်ဆောင်နဲ့မင်းရင်ကိုဘယ်ပုံပဲနည်းလှည့်ပြနေကြမလဲဟုတွေးပြီးမတွေးဝင်အောင်ဖြစ်သည်မင်းရင်ကိုအမြန်တွေးခြင်းကသူတိတော်တဲ့ရင်ကိုပြောမှဖြစ်တော်မည်နောက်တနေ့ညနေကြောင်းစင်ချိန်တိုင်းနောင်ငယ်သည်အိမ်သူမပြန်မီတငယ်ချင်းမမိုးနှင့်ကျောင်းသူမာလီနှင့်ကိုပေါအဖော်ခေါ်ကကံဘဲဘူတာမှမင်္ဂလာတော်ဘူတာကိုရထားစီးသွားကြသည်မင်းရင်အတွက်စိတ်ပူလွန်၍စွန့်စားလာခဲ့ခြင်းဖြစ်သည်မင်္ဂလာတော်ပူတာ၌မချောဤတို့ပူသီးချိုဆိုင်ကိုရှာပြီးဆိုင်၌မင်းရင်ရှိမရှိကြည့်ရန်အကယ်၍မင်းရင်မရှိရင်မင်းရင်တရင်ကိုစုံစမ်းရန်ကြံစီစိတ်ကိုလည်းသူတို့အိမ်ကဘယ်သူမှမသိအောင်တိတ်တိတ်ခိုး၍လာခဲ့သည်မင်္ဂလာတော်ပူတာယုံပလက်ဖောင်ပေါ်၌မချောဤတို့ပူသီးချိုဆိုင်ကိုလိုက်ရှာကြည့်သည်ဆိုင်ကိုရှာမတွေ့၍ဦးစိန်ပြောတာဟုံမဟုတ်ရဲ့လားစိတ်ရှုပ်သွားသည်မြေထားတရားတစ်ဖက်မှဇီးတန်းကြီးကိုမြင်လိုက်တော့မှပလက်ဖောင်ပေါ်ကဆလိုက်ကြကဈေးတန်းရှိရာသို့လျှောက်ကြည့်ကြသည်ဈေးတန်းအစုံမချောဤတို့ဘူးသည့်ကြော်ဆိုင်ကိုခက်လန်းလန်းမှလမ်းမြင်နေရသည်နှောင်းငယ်ကသူ့အဖော်ရီကိုဟိုမှာဟိုမှာဆို၍မေးထိုးပြလိုက်သည်ရွရွကလေးဘူးသည့်ကြော်စာရန်ကိုဆိုင်ရှိ၌ချိန်လျက်အင်းကြီးအနီလုံးကြီးအနီနှင့်ရဲရဲတောင့်နေသောမချောဤကိုတွေ့လိုက်ရသည်ပေါင်တာဖွေဖွေနှုတ်ခမ်းရဲရဲနှင့်မချောဤအလာမနေအောင်တွင်ထင်းနေအောင်ပေါ်လွင်နေသည်မချောဤကနှောင်းငယ်တို့ကိုမမြင်သေး။သူရှိ၌ဖင်တိုင်းကုံကလေးများတွင်ခုံအပြည့်တိုင်စားနေကြသောကာလာသားများကိုတပွဲပြီးတပွဲပြင်ထည့်ပေးနေသည်။နှောင်းငယ်သည်မချောဤကိုမြင်မြင်ချင်းမင်းဆိုင်၌ရှိမရှိအဝေးကပင်မျက်လုံးချာချာလည်၍ရှာကြည့်လာသည်။အနား၌မင်းကိုမတွေ့ရဘဲဦးအောင်ထွန်းသာအင်းညီမဝေဖဲကိုတုံးလုံးဖြင့်ဆိုင်ပေတွင်ပူသည်ထိုင်ကျော်နေသည်။ဆိုင်နာသို့ရောက်လာ၍နှောင်းငယ်မှတန်သွားကသွားမရင်ပင်မမေးဝင်သလိုယွန်းနေသည်။ဆိုင်တွင်ထိုင်စားနေကြသောလူငယ်လူရွယ်တွေကဆိုင်နာသို့ရောက်လာကနှောင်းငယ်တို့ကြောင်းသူတစုကိုမော်ကြည့်ကြမှမချော်ဤမှနှောင်းငယ်ကိုမြင်သွားသည်နှောင်းငယ်မှယင်ကုန်လို့၍သူယင်ကိုမခုံစေရန်တန်နိုင်သည်မျှစူးစား၍စိတ်ကိုချုပ်သည်မချော်ဤကိုသူကြောက်လာသည်ဘာကြောင့်ကြောက်ရမှန်းသူအားသူမသိကြောက်ကြပြီးမချော်ဤအနာသို့ဒုက္ခရွေသွားသည်
သူနောက်မှာကျောင်းသူတစုကပ်ပါလာသည်နောင်ငယ်သည်မချော်ဤကိုဝန်းထဲကမပါဘဲရေရေကလေးပြုံးပြလိုက်သည်မချော်ဤကပြန်ပြုံးဖို့ဝေးစွာဘလောက်ဖိုးလဲဟုနောင်ငယ်ကိုခက်တီတီလှမ်းမိသည်မမအကိုဘယ်မှာရှိသလဲအကိုနဲ့တွေ့ချင်လို့ပါနောင်ငယ်သည်အတန်တုံတုံဖြင့်မရက်တရက်ကပ်မိလိုက်သည်မချော်ဤသည်နောင်ငယ်ကိုတစ်ခါမှမမြင်ဘူးသလိုခက်ဆိုင်ဆိုင်ကြည့်ပြီးမှအန်အော်ဟန်ဖြင့်ခက်ဆိုင်ဆိုင်ပြန်ပြောသည်ငါ့ညီမလူမနေပြီညီမတော်ရင်းကမသိဘူးညီတီချင်တာတခြားမှာတော့ရှာကြည့်အောင်။နောင်ရည်ဒီသူကိုသူမှန်တီပါလျက်နဲ့မတီချင်အောင်ဆောင်းကဘူးကွဲ့နေ၍ရုပ်ချင်းနှုတ်ခမ်းကလေးဆူသွားကမချော်ဤအစားသူကပြန်၍ရှင်းမိသည်။ရှေ့ရှေ့ဖြင့်ရင်ထဲ၌အောင်းလာသည်။ယူရှာမုန်းသည့်သောအကြည့်ဖြင့်မချော်ဤကိုပြန်ကြည့်လိုက်မိသည်။ဘူးတိကျော်စားနေသောလူငယ်တစုသည်ဘူးတိကျော်မစားဘဲနောင်ရည်တို့တစုကိုသာတည်တည်မဲမဲဝိုင်းကြည့်နေကြသည်။ထို့အချိန်နောက်ထပ်စာရန်လူငယ်နှစ်ယောက်နောင်ရည်တို့နောက်ပါ၌ရောက်လာသည်။ဦးအောင်ထွန်း၏မျက်လုံးသည်ဒဲအိုရဲကဘူဒီကျော်ကိုမကြည့်ပဲနှောင်းငယ်တို့ကိုတစ်ချိန်လုံးတည်တည်မဲမဲကြည့်နေသည်နှောင်းငယ်မျက်နှာပြက်တာမြင်နေမြင်ချင်းအတန်ချေချေဖြင့်အော်ငေါပြလိုက်သည်ဟဲ့သမီးနောက်ကစားမဲ့လူတွေကိုခေါ်လေနှောင်းငယ်တို့ကိုမဲ၍ဦးအောင်ထွန်းငေါလိုက်မဲမချော်ဤကသည်သည်မချော်ဤသည်နှောင်းငယ်တို့ကိုလှည့်၍အဖက်မလုပ်တော့ပဲသူအနာမခွေးချင်းနှလုံးကိုသူ့ဘေးတွင်စီခင်ပြီးလူငယ်နှစ်ယောက်ကိုနေရာပေးလိုက်သည်နှောင်းငယ်မှာသူ့အာမျက်နှာပြောင်းတိုက်ခါဘူးကွဲလေးအဖက်မလုပ်ဖယ်နေခြင်းကိုမခံကျင်လာပြီမျက်နာကလေးနေရနေသည်မချော်ဤကမျက်နှာလွှဲသွားုံမကဦးအောင်ထွန်းမင်းနေရာကထလာ၍နှောင်းငယ်ပါလို့ရမယ်မသိဖြစ်သွားသည်နှောင်းငယ်သည်ရှိရှိသမျှလူအများတီစီကြားစီအောင်ဟစ်အော်၍ဖော်ထုတ်လိုက်ခြင်းသည်တားပါမဟုတ်ဘူးရှင်တို့လင်မယားဟုဤသို့အော်ဟစ်လိုက်ခြင်းသည်ဦးအောင်ထွန်းထလာ၍မိမိဤမျက်မှောက်အခြေအနေကိုရိပ်မိသည်နှင့်နှောင်းငယ်မှာမျက်လုံးများပြာဝေသွားမယောင်ဖြစ်သွားသည်နောင်ငယ်သည်အဖော်တစုနှင့်ဆိုင်မှပြန်ထွက်လာခဲ့သည်ရင်ထဲ၌တပြည့်ပြည့်ခုံနေလျက်လက်မလျှောက်တတ်အောင်ဒူးရိုက်လာသည်မမိုးတို့သူ့ကိုဘာပြောလိုက်ကြမှန်းကိုမျှနားမကျမျိုးလုံးတွေပြားလျက်တစ်ကိုယ်လုံးမှွန်ထူလာသည်နောက်ကကြားလိုက်တဲ့ကဲ့သို့မင်္ဂလာတော်မှထွက်မိရထားပေါ်သို့ခရောင်ကရန်အပြည့်တက်ခဲ့ကြသည်မင်္ဂလာတော်မှနောင်ငယ်ပြန်လာပြီးနောက်နောင်ငယ်တစ်မျိုးဖြစ်နေသည်လူကြီးများမသိအောင်ရှုဝှက်ချက်တစ်ခုသူ့လှုပ်ထားတဲ့ကဲ့သို့အခြေအနေပြက်ခါသူ့အမှုပေါ်မှာကြောက်လန့်ဆိုရင်းနေသည်သူမျက်နှာပေါ်တွင်တွေ့ဝင်ငင်းငိုင်းနေသောအရေးအယောင်များပေါ်လွင်နေသည်နှောင်ငယ်မူပြဲနေမှအဖွားထော်လာရင်ကသတိပြုမိသည်မျက်နှာကမရွှင်လန်းကားရင်မျက်နှာလေးနှင့်မတူပဲစိတ်ကောက်မိုင်းညိုလျက်ရှိသောမျက်နှာဘာကိုမှသူ့စိတ်တိုင်းမကြစိတ်လိုမပြေဟန်အမြဲရှိနေသည်သပင်ဖီးရင်ဘီနှင့်စိတ်ဆိုးနေသည်စာချက်စာရင်းနှင့်ဖောင်တိန်နှင့်ရံဖြစ်ကြသည်ဖယားဝေယဝဆပန်းကက်ရည်ချမ်းလေးစွန်းတော့ကဲစီမီထွန်ပူသောအဖွားပြုနေချဝကိုသူကဝင်း၍မပြစ်မကွက်ပြုလုပ်နေသည်ဖယားရှိနိုင်လောက်ကလေးချီလျက်မျက်လုံးကလေးပိတ်ကဗဇက်မအတမ်းမထွက်ဖဲစီမန်းမန်းသလိုတွတ်တွတ်ထိုးလျက်တော်တော်နဲ့မပြည့်အောင်ဖြစ်နေပုံကိုအဖွားကတစေတစောင်းကြည့်သည်မင်းရဲ့အတွက်စူတောင်းနေမှန်တီး၍အဖွားသည်တက်ပြင်းကိုရှိုက်ပြီးနေမတိကျအောင်ဆောင်းနေလိုက်သည်သူတယောက်တည်းဆိုရင်နှောင်းငယ်သည်ငင်းငိုက်နေလေကနှုတ်ခမ်းကလေးတဖြည်းဖြည်းဆူလာပြီးတယောက်တည်းကြိတ်၍ဒေါသဖြစ်နေသည်လူမသိအောင်ခိုး၍ငိုခြင်းကလည်းအကျိန်များစွာပင်မချော်ဤတို့လင်မယားပေါ်၌ဖြစ်ရသောဒေါသစိတ်မင်းင်းပေါ်၌ဖြစ်ရသောယဉ်ထုမနာစိတ်တို့စူပောင်း၏ဖြစ်ပေါ်လာသည့်အခါ၌သူနှလုံးသားလေးမှာဆက်ဆက်ခံအောင်နာကျင်သွားလျက်ဝန်းနေချီခွဲစိတ်တို့တဆင်းစိတ်ဝါမျိုးလာသည်နှောင်းငယ်သည်စီကြလာသောမြေကြီးများကိုတွင်တွင်သုံးပြနေသည်သူများမယားမှန်မသိပဲရစ်မှုနေသောမင်း၏အဖြစ်မှာယွန်ရှာပွဲကောင်း၍ဤအဖြစ်သည်သူမတပါမိသူများအတိဖို့မကောင်းဟုသူစိတ်၌ထင်မိသည်ညီကိုတရင်ကြရအောင်တွဲတော်ရင်သွားမိပါအောင်လားအဖွားထွက်လာရင်ကနောင်ငယ်ကိုချီရတာမူမမှန်၍စိတ်ကောင်းအောင်ချော်ပြောသည်မတော်ချင်ပါဟုခွာနောင်ငယ်ကမဆက်ဆက်ကလေးပြန်ပြောသည်ဘာဖြစ်လို့လဲဟဲ့နေပါစီအဖွားအကူမလာခြင်းလဲနေပါစီမမေးချင်ဘူးနောင်ငယ်သည်သူမျက်လုံး၌မျက်ရည်များဝဲလာခြင်းကိုအဖွားမမြင်စီရင်ချက်ချင်းနေရာမှထားသွားသည်မင်းကိုတရိယာစိတ်တွေမမျိုးသိမ့်နိုင်အောင်ဖြစ်လာသည်သူ့ကိုယ်ပင်မှရှိမှန်းလဲသူမသိအဖွားတော်လာရင်သည်နောင်ငယ်ထားသွားခြင်းကိုကြည့်လျက်စဉ်းစားမိသည်မင်းရင်ထွက်သွားစရင်များကမနေတဲ့မထိုင်တဲ့ဖြစ်အောင်မင်းကိုတသသလွမ်းဆွခြင်းရှိလျက်ယခုရဲကြညောင်းလာသည့်အခါ၌မင်းကိုစိတ်နာကြီးဟန်တွေ့ရသည်လူငယ်လူရွယ်တို့၏သဘောတကံသည့်အတိုင်းဖြစ်ရမည်ဟုတွေးတော်လိုက်မိသည်။နောင်ငယ်တော့သူ့အကိုသူစီမလာတာစိတ်ကောက်နေတယ်။ခုတလောသူ့ကိုအကြောင်းပြောရင်ပြန်ပြောဖို့တောင်မရတော့ဘူးထသွားတာပဲ။ချမ်းစီယိုတွင်အဖွားတော်လာရင်ကတဖက်ချမ်းမှဒေါ်သိမ့်မေကိုစိတ်မကောင်းစွာဖြင့်ပြောပြနေသည်။နီနီဖာကင်
အဝိဘေးရေပိုလိုက်သောနားပေါက်စားဖြင့်မုံမူမိပါများကကိုခင်ယူကိုတွေးကြည့်မြင်ခြင်းနေကြသည်။အဝိဘေးထောက်ခံကြတဲ့၌လူယိုလူကောင်းမှုပါရှိ၍ရကုခေကြီးတဲ့၌လူယိုလူကောင်းရှားလာရဆိုသောအယူအဆဖြင့်လူမမြင်ရသေးခင်ကပင်တမီးနှင့်ချိန်နှင့်ကြည်လူသဘောတူနေကြသည်။မုံမူနှင့်ကိုခင်ယူတို့တန်ရင်ဘက်သို့ထွက်သွားကြသည်။တမီးကျော်ရွေးချယ်ထားသောချစ်သူကိုညှင်းပယ်စရာမရှိသဘောတူကြည်ပြုကြောင်းမမမီပါအများကြီးခွင့်ပြုချက်ကိုရယူခဲ့ရ၍ကိုခင်ယူတက်တတားလုံးသွားရမည်ဘဝခေတွင်အဖို့အထင်မရှိပကတိအဖြောင့်ပြုချုံမွေလာခြင်းကြောင့်စိတ်ချမ်းမြေလာသည်တန်နေမအပြန်တမောပေါ်တွင်တညင်ညင်တိုက်ခတ်နေသောလေပြေလေအေးတို့သည်ကိုခင်ယူရင်ကိုပုံမွေ၍အေးမြစေသည်နေအောင်ကမဝင်တွင်စီးစားရောင်တဲ၌လာ၍နေသောမမကိုမျက်နှာစွာပြုံးရကြည့်သည်မမသည်တင်မောပေးတွင်ပြောမျိုးလိုက်ပါလာကြသောဇင်ရောငှက်ကလေးများကိုငေးကြည့်နေရမှာကိုခင်ယူဘက်သို့လှည့်လာပြီးပြန်၍ပြုံးပြလိုက်သည်နိနိကိုကျေးဇူးတင်ရမယ်သူဆောင်ခြင်းပေးပြီလို့အန်ကဲနာပေါ့စာကြောင့်ကိုတို့မြင်မြန်ဟန်ကြလာတာနော်ကိုခင်ယူကညင်းညံ့သောအတန်ဖြင့်ရွှင်အားရရပြောနေသည်နိနိဖေဖေကိုမမေတို့စီစားရေးဖို့အကြံပေးတဲ့မမဆော်ရဲ့ကျေးဇူးလေးပါပါတယ်မမကကိုခင်ယူ၏လက်မောင်းတစ်ဖက်ကိုဆုပ်ကိုက်လိုက်ပြီးကိုခင်ယူနှင့်အထီးကပ်လူနီဒူကက်လျက်ဝမ်းသာလိုက်လဲသောအတန်ကလေးဖြင့်ပြန်ပြီးပြောသည်စီးစားရောင်ပြပြမမ၏ပါကလေးမှာနေထွေးနေကဆန်ညွန့်ကလေးတွေကနှစ်ဖူပြင်တွင်လှပစွာဖွာလွင့်နေကြသည်ပရိုရှုံးမှလက်ထက်မင်းနေကြရင်အတိတ်သည့်အဖြစ်လက်မှတ်ထိုးဖို့အတွက်ကိုကျော်သူတို့လင်မယားကိုဖိတ်ရမယ်မမကအပြုံးမပြင်းခေါင်းကလေးညှိပြလျက်ရင်ထဲတွင်ပို၍သွားသည်တန်ရင်ကိုသူနှင့်သွားရင်ကိုကျော်သူမိမြဆိုင်ပြင်ကဲပုံများကိုပြန်၍တရီရမိသည်တန်ရင်ခီးကိုကိုကျော်သူနှင့်မသွားပြဖဲကိုခင်ယူနှင့်လာခဲ့ကြရသည့်အတွေ့ဖန်လာသောသူ့ပူစာကိုခြေနက်ခါတစိမ့်စိမ့်ချီနှူးမိသည်ကိုရိုးလာမယ့်မနေ့ကပဲကျော်သူစီကဖုန်းလာတယ်သူ့မိမကလေးပြက်ချသွားပြီနေမကောင်းဘူးတဲ့သူ့ယောက်ဖလေးကလည်းအိမ်ကထွက်ပြေးပြီဆိုလာပဲဒီကောင်သူ့မိမအတွေ့အတော်စိတ်မကောင်းဖြစ်နေပုံရတယ်ကိုခင်ယူသည်ပြောပြီးသူဟာသူစိတ်ထဲ၌ကြေး၍ဝမ်းသာလိုက်သည်။ကွာမရှင်းမဲလို့တဲ့ကောင်အခုတော့နေရာကျသွားပြီဟုသူအတွင်းနေသူချင်းနဲ့ကပြုံးနေသည်။ကလေးပြက်သွားသည်ဆို၍မုံမမအံ့ဩရသည်နှင့်အမျှသူစနီအတွက်အတော်စိတ်မကောင်းဖြစ်နေသည်ဆို၍အလုံးဝမ်းသာရသည်။လင်မယားမကွာမရှင်းဖြစ်ကြပဲတည်တပန်တသဆုံးပေါင်းသိနိုင်ကြစေရန်သာဝရမြင်လိုစိတ်ဖြစ်မိသည်။သူမြားကိုကွာရှင်ပြီးသူကိုလက်ထက်ခွင့်ပြုရန်တောင်းဆိုသောကိုကျော်သူ၏ဆန္ဒကိုလွဲမစွာလိုက်ရောမိခဲ့ပါလျင်သူမိမမိမြဒုက္ခပြရှာမိကိုတွေးစားကြည့်လျက်ကိုကျော်သူဇနီးအပေါ်၌စာနာစိတ်တွေတပွားပွားဖြင့်အကျဉ်းအောင်ပွားလာမိသည်ကိုကျော်သူမိမဘဝတသက်တာတွင်ဤဒုက္ခမျိုးထပ်၍မတွေ့ပါစေနှင့်သူဘဝတသက်တာ၌လည်းဤဒုက္ခမျိုးမကြုံလာပါစေနှင့်ဟုစိတ်ထဲကမူမူဆုတောင်းမိသည်သူအားတစိမ့်စိမ့်ကြည့်နေသောကိုခင်ယူကိုပြန်၍ကြည့်ရှုသောအချိန်မှအာပြောနေသည်သူစိတ်၌မလုံးမလဲဖြစ်၍နေသည်တားများရှိလျက်မတည်ကြည်သောသူတငယ်ချင်းအကြောင်းကိုလုံးဝမသိရှာသေးသည့်ကိုခင်ယူအားဖုံးခဲ၍ထားရမည့်တစ်ချိန်လုံးသူမှမိမြစိတ်ကျဉ်ကျဉ်နေမည်ကိုတွေးမိသည်ကိုတို့ကိုကျော်သူတို့အိမ်ကိုမနေ့ဖန်သွားအောင်နော်နေ့ဖန်စန်းဒီသူအိမ်မှာရှိတယ်သူထံသူကန်လာတော့လက်ကိုလှမ်း၍ခိုင်းလျက်မမူကတော်လေးကိုညင်သာစွာပြန်၍ပြောလိုက်သည်နွဲ့နွဲ့ရင်တို့အင်ရှင်၌ချက်ကားတစီထိုးဆိုင်လာသည်နောင်ငယ်သည်အင်ရှင်မှကားရတဲ့ကြား၍လမ်းမပေါ်သို့လှမ်းကြည့်သည်မင်းရင်သည်သူ့ခြေတစ်ဖက်၌ဒူးစစ်အထိကျောက်ဖက်ဒီပတ်ထားလျက်ဂျိုင်းနောက်တစ်ဖက်ဖြင့်ကားပေါ်မှဆင်လာသည်မင်းရင်ကိုဂျိုင်းတောင်ဖြင့်မြင်လင်းမြင်ချင်းနောင်ငယ်မှတတိလွင်စင်ကားချက်သေးသေးသွားလေသည်မင်းရင်ကိုဆေးအုံမှလိုက်ဖို့သောဆရာဝန်မိတ်ဆွေကပြန်ထွက်သွားမှမင်းရင်သည်ကောင်းငုံချလျက်ခြံထဲသို့တလန်းချင်းလှမ်းဝင်လာသည်နောင်ငယ်ကသူ့အိမ်ပေါ်မှာအံ့ဩထိတ်လန့်လျက်ကြက်သေးသေးနေစေပင်ခုလိုသာအကြောင်းဆက်မနေပဲလေနေရင်တနေ့မဟုတ်တာတွေဖြစ်ကုန်လာမယ်ကြည့်နေပါချန်နေသူတလန့်ချင်းလှမ်းလာရင်မင်းကြီးနားထဲ၌နွဲ့နွဲ့ရင်အတန်များကိုပြန်၍ဆူညံစွာကြားရသည်မင်းမဤအတန်ဖြင့်တလန့်ချင်းလှမ်းလာရာကတုံ့ရက်သွားသည်ဟုတ်တာတွေဖြစ်လာတော့သူအဖြစ်ကိုမြင်ကြတိကြလျင်သူ့မှနေစရာမရှိအောင်အရှယ်ရမည်အတွက်ကြက်သေးတစ်ပြန့်ပြန့်ဖြင့်ကြောချမ်းလာသည်မင်းမသူချီလန်းကိုရှေ့သို့ဆက်မလန်းနိုင်အောင်ဖြစ်နေသည်အမနှင့်ရောက်ဖအပေါ်၌သူပြုလုပ်ခဲ့သောပြမှုအစွန်အထင်တို့သည်ရှေ့သို့ဆက်မလန်းဝင်အောင်တားဆီးနေသည်အိမ်ထဲကလူများအိမ်ရှိ၌မရှိကြဘဲနောက်ဖေး၌ရောက်နေကြ၍အိမ်ရှိတွင်လူရင်းလူရောင်မမြင်ရဘဲတိတ်ဆိတ်နေသည်ဆယ်တန်းစာမေးဝဲနှစ်ကျင်းကြတာနှင့်စိတ်လီတာအိမ်မကက်ရမှဘယံဗရာဖြစ်ခဲ့ရသောသူအဖြစ်မှာသူအမသူ့ကိုတင်ကြွေးပြောထားသည့်အတိုင်းမဟုတ်တာတွင်ဖြစ်ရလေခြင်းကြောင့်မင်းရင်တဲ့၌
ကရက်လိုင်းရိုက်လျက်လှိုင်းလိုက်လေးလေးဝမ်းနေသွားသည်သူသာចောင်းဆက်နေခဲ့ပါကဤအဖြစ်ဆိုးနှင့်ကြုံစရာအကြောင်းမရှိ၍ចောင်းဆက်မနေခဲ့တာမာလီစွာဟုနောင်တရစွာဖြင့်ရှင်းလာလာသည်ချိုင်းတောင်နှင့်ရုပ်ဖြင့်ဆင်ပြေဖြစ်လာသောသူတရံကိုသူအမမြင်မာကိုဆိုလာကအမနှင့်မတွေ့ရအောင်ဖြစ်မိသည်မင်းတော်တော်ဆိုတဲ့အကောင်မူမူကခင်ယူရီစာကွကိုကျော်သူအတန်ကလည်းနားရဲသို့ခြေလောင်စွာရောက်လာသည်ရောက်ပါကိုချောက်ချလျက်အမထံမှငွေယူခဲ့ကဥအောင်ထွန်းတို့လည်းမရအောင်တွား၍ပီအခင်မူကိုတွေးလိုက်မိ၍သူကိုယ်သူရွှန်ရှာမုန်းတိမိသောစိတ်များမှဒုက္ခ၍လာသည်သူလုခဲ့သောဖြစ်မှုအတွေ့သူပေါ်၌သူခွင်လွှတ်၍မရနိုင်သောကြောင့်သူပြစ်ကိုသူခံကျင်သောစိတ်မှတွန်းလန့်၍မရနိုင်အောင်ဖြစ်လာသည်မင်းသည်အတန်ကြာသူအိမ်ကိုစိုက်ကြည့်လျက်ရဲ့ချင်နေသည်သူစိတ်၌ပြန်၍နောင်တရမှုခြေကွဲမှုအပေါင်းမှသူရင်တွင်၌ပြစ်သိမ့်လာသည်သူမျက်လုံးအစုံ၌သူမရမှန်းသိခဲ့ရခြင်းအရှက်ကြီးစွာရခဲ့ရခြင်းကံတည်၍အသက်မသေးမပြောက်ခဲ့ရခြင်းစသည်စသည်တို့သည်တကူချင်းအထင်ကရပြန်ပေါ်နေသည်သူပြန်လည်၍မြင်ရကြရသမျှအပေါင်းတို့ကသူအသေးတွင်တလွာပြီးတလွာတရိပ်မုန်နေကြကစိတ်ကိုမထိန်နိုင်တော့အောင်ရင်ဆုကြည်ခွဲလာသည်မမနွေတို့ကိုဒုက္ခမပြီးတော့ပါဘူးမင်းရင်ဘဝမင်းရင်ဒုက္ခနဲ့မင်းရင်ရှိပါစေတော့မင်းရင်သည်အင်းအောင်ကုန်ခန်းစွာဖြင့်နောက်ဆုံးတွင်စိတ်ထဲ၌တုံရင်စွာရေရွတ်ပြောဆိုလိုက်ကလမ်းဘက်သို့ပြန်ကွေးလျက်တင်းရွေ့ရွေ့ပြန်ထွက်လာသည်နှောင်းငယ်မှချန်ထဲမှမင်းရင်လမ်းဘက်သို့ပြန်ထွက်လာရမြင်သည့်အထိတန်တော်ချီနေပြီနင်အော်ပဲခေါ်ရမလို့မအော်ပဲနေရမလို့ဘာလို့ရမှန်းသူမသိမဆုံးဖြတ်တဲ့အောင်ကြောင်ကရန်ဖြစ်နေသည်မင်းရင်ထွက်သွား၍ခလန်းလန်းရောက်လိမထိတ်ထိတ်ပြပြဖြင့်အိမ်ပေါ်မှခုံစင်းပြေးထွက်လာသည်မင်းရင်သွားရနောက်သို့ပြေး၍လိုက်သည်လမ်းမတွင်မင်းရင်သည်ခေါင်းငိုက်ဆိုင်ချလျက်တဖြည်းဖြည်းသွားနေသည်နောက်မှပြေးလိုက်လာသောအတန်ကိုကြားမိတော်လဲလှည့်၍မကြည့်ဂျိုင်းတော့ကိုအာပြုလျက်တွန်းနိုင်သမျှသွက်အောင်လမ်းလျှောက်လာသည်မင်းရဲ့အနာမရောက်မီနှောင်းငယ်နှုံမအကိုလန်ခေါ်လိုက်တော့အတန်ကိုချလိုက်ရသည်မင်းသည်သူ့အတန်ကြောင့်တကိုယ်လုံးတုံသွားကခြေလန်းတန့်သွားလျက်နောက်ဘက်သို့ပြန်လဲကြည့်လိုက်သည်ဘလို့ဖြစ်တာလဲအကိုဒါဘာဖြစ်တာလဲဟင်ဟင်နှောင်းငယ်သည်မင်းရဲ့ခြေတော်မှကြောက်ပတ်တီကိုလှမ်း၍ခိုင်းတော့မလို့ဂျိုင်းတော့ကိုပင်လှမ်း၍ဆွဲယူတော့မလို့ပြာလောင်ခတ်နေသည်မင်းရဲ့ရှိမှမင်းရင်ပေးမှမင်းကိုပပလဲဝိုင်းပတ်ကြီးကမိမိမိယာကစာရွေးမိသည်မင်းသည်နောင်ငယ်မျက်နှာကိုကြည့်ကသူရင်ထဲ၌မပေါ်ပြနိုင်အောင်နာကျင်၍သွားသည်ဝမ်းနှင့်ချီခွဲလွန်၍တော်တော်နှင့်အတန်ထွက်မလာနိုင်မဲဆိုနေသည်ပြောပါအောင်အကူချီတော့ဘာဖြစ်တာရောဟင်ဘလို့ဖြစ်တာရောကားတိုက်လို့ဤတွင်မှမင်းအတန်ထွက်လာသည်နောင်ငယ်သည်စိတ်ထိတ်ခိုက်သွားလျက်မင်းမျက်နှာကိုအံ့အားတသင်းသင်းဖြင့်တကနာငေးချီမိသည်မင်း၏မျက်လုံးမှာညိုမောင်နေလျက်အသက်မဲသောအကြီးသည်မင်း၏မျက်လုံးအိမ်ထဲဝင်နေ၍နှောင်းငယ်ပုံမို့၍တုံလို့သွားသည်အမလီဘယ်မှာတိုက်ခဲ့ရလဲအကိုဒီခြေတော့ကျိုးသွားပလားကောင်းမအောင်မလားဟင်နှောင်းငယ်ကမင်း၏ရှင်နိုင်ရက်ကမင်း၏မျက်နှာကိုတတဲမမတ်စိုက်ကြည့်၏မိသည်မင်း၏ဒီသူဖြစ်ကိုပြန်၍ရှက်ချောင်းနေ၍နှလုံးပြင်းပြင်းခုန်လျက်မျက်နှာလွယ်ပြီးမှပြောသည်မြောက်ကလာမတိုက်တာတိုက်စားကပေါင်အထိကြောက်ပက်တီစီးထားရတယ်။ဂျိုင်းတောက်နှစ်ဖက်နဲ့ခုတော့ဒူးအထိဖြုတ်လိုက်ပြီ။ဂျိုင်းတောက်တစ်ဖက်ပဲထားရတော့တယ်။45ရဲ့စင်အားလုံးခွာနိုင်မယ်ကောင်းတယ်ပြောတာပဲ။မင်းရင်ပြောပြကိုက်နှောင်းငယ်သည်ရှင်တထိတ်ထိတ်ခုံနေလျက်မင်းရင်ကိုစိတ်တိကိုက်စွာချီကမျက်ရည်ဝဲနေသည်။ဘာဖြစ်လို့အိမ်ကိုအကြောင်းမကြားတာလဲအကိုရဲ့။အခုခြံထဲဝင်ပြီမှာ။ဘာဖြစ်လို့ပြန်ထွက်လာတာလဲ။ဘယ်ဟိုသွားမလို့ရော။နောင်ငယ်အတန်မထိပြနေသောအတန်မငိုတန်တွင်ယောနောလာလျက်ရှိုက်တန်ပါဝင်လာသည်လမ်းမတွင်သူတို့ပြီမှဖြတ်သွားဖြတ်လာလူများရှိ၍မင်းရင်တရီထားကနောင်ငယ်ကြောင်ယုံများအတန်တွင်ပြောသည်အကိုဘသူကမှဒုက္ခမပေးခြင်းလို့အကြောင်းမကြားတာပဲအခုလေဖေဖေကုတဲ့အသည့်ဆရာဝန်ကအိမ်မှာပြန်နေနိုင်နေဆိုပြီးသူ့မိတ်ဆွေကောင်းနဲ့ဇုတ်ပို့လိုက်လို့အိမ်ရှိကိုရောက်လာရတာအိမ်ကဘသူကမှဒုက္ခမပေးခြင်းတော့ဘူးနောင်ငယ်အရိယာမေခင်ကြောင့်ကဆရာတော်စီမှာအကူသွားနေတော့မယ်။နှောင်းငယ်သည်မင်းကိုမကြည်မနဲ့ဖြစ်လာကသူအတန်ကိုပင်သူမထိန်နိုင်တော့ပဲစိတ်ရှိသလိုရေပက်မဝင်အောင်ဆိုတော့သည်။ဘာဖြစ်လို့ဘုံကြီးကြောင့်မှနေရမလဲ။မနေရဘူး။အကူအိမ်ပြန်မယ်။မမနှွေရောကိုကျော်သူရောအကူပေါ်မှာဘလို့မှအပြစ်မထားပဲ။အကူကိုလက်ရှာနေကြတယ်။ဘယ်မှမသွားဘူး။လာလာမင်းသည်သူကောင်းကိုဖြင်းနေစွာရံပြားလျက်စိတ်အားထက်သန်စွာဆွဲခေါ်နေသောနှောင်းငယ်လေးကိုဖယ်ချလိုက်သည်
အကိုမပြောင်းခြင်းမို့အကိုဟာကိုလွေရမှာနေတော့မယ်ဖဲဖဲနောင်ငိတ်တီဒုက္ခကလေးကိုမင်းရှိသူအကိုင်းကမင်းလက်ကိုပြန်ကိုင်းဆုပ်ပြီးခြေတော်ဆောင်ရိပ်ပြန်ပြောပြန်သည်အကိုလှုပ်ချင်အောင်လှုပ်သွားချင်အောင်သွားတဲ့စိတ်တွေအခုမထားပါနဲ့တော့အခုမာရီကိုသိပါတော့အကိုပဲမမမနေပါနဲ့ပတ်တိခွာပြီးကြောင်းဆက်နေပါဒီတခါတော့အကိုကြောင်းဆက်နေရမယ်နောင်ငိတ်ကတစားစားနဲ့ပြောသည်နောင်ငိတ်မှာသူနဲ့ပြန်မလိုက်ဖဲပြန်ပြောက်သွားမှကိုစိုးရိမ်မှုလွန်ကဲနေသည်နောင်ငယ်ရှင်မပွင့်ထွက်လာသောစကားလုံးများမှာတိုးလိုက်ချင်လိုက်တုံလိုက်ဝင်လိုက်ဖြင့်ပင်ပန်းကြီးစွာပြောဆိုနေသည်တုံရင်ဆိုဝင်လျက်ပြာရင်လာသောနောင်ငယ်အတန်များသောမင်းရင်မှာရှင်နေရမကောင်းလွန်၍ဟောနိုင်နောင်ငယ်နှင့်အချိန်မကြာရှိပဲမြင်မြန်သွားနိုင်ရင်ဘာလို့ရပါမလဲဟုကရုံကင်းရင်စဉ်းစားနေသည်နောင်ငယ်သည်မင်းရင်ကိုခေါ်မရဖြစ်နေခြင်းအတွေ့ကရုဏာဒေါသဖြင့်စိတ်တိုလာသည်မင်းရင်ကိုငိုတဲ့ဖြင့်ရန်တွေ့ပြန်နေသည်အကိုရဲ့မချောဤအကြောင်းကိုအကိုသိရလာရင်သားပါမဟုတ်ဘူးအကိုရဲ့လင်မယားလင်မယားဒီအကြောင်းနှောင်းငယ်တီလို့အကိုကိုပြောချင်တာနဲ့သူတို့နေတဲ့နေရာကိုရောက်သွားရတယ်နှောင်းငယ်ကိုတခါမှမမြင်ဘူးသလိုပဲပြောလွှတ်လိုက်တယ်နှောင်းငယ်တီပြောရင်ပြောရင်ရှဲကြောင်းမှုခံပြင်းမှုကိုခံစားရကရင်ထဲ၌ပြင်းထန်စွာမောလိုက်လာသည်မင်းဒီပါမပြတ်မပြောနိုင်ပြောနိုင်သူကပြောနေခြင်းကိုအောင်ခံနေရကမျက်နှာမထားနိုင်အောင်ဖူးရှိန်လာသည်အဲ့ဒီအကြောင်းမပြောပါနဲ့တော့နှောင်းငယ်အကိုသိတယ်အကိုမကြားချင်ဘူးဖဲအကိုသွားမယ်မင်းကရှေ့ဆက်သွားရင်ခြေလမ်းပြင်နေ၍နှောင်းငယ်သည်ဘာကိုမှမမြင်နိုင်တော့ပဲမင်းဟင်ချိုင်းတော့ကိုတအားဆုပ်ကကြေကွဲစွာဖြင့်တောင်းပန်ရှာသည်အကိုရဲ့မသွားပါနဲ့ဘုံကြီးကြောင်းမှလည်းမနေပါနဲ့မားခဲ့တာတွေကပြီးခဲ့တာတွေအားလုံးမိလိုက်ပါတော့နှောင်းငယ်နဲ့ပြန်လိုက်ခဲ့ပါလာပါနော်ကိုမင်းဒီရင်နဲ့နိုင်တင်ကြလာကနောင်ငယ်ကိုတွန်ဖယ်လေးအတန်ပြပြနဲ့ပြောသည်ပြန်ချင်မအောင်ဆိုတာလွတ်ပါသွားမယ်အကိုမသွားရဘူးအကိုဘယ်ကိုမှမသွားရဘူးအိမ်ပြန်မအကိုရင်လာပါအကိုလိုက်ခဲ့ပါမင်းရုံဖယ်လေးမျက်နှာလွှဲရတင်းရဆောင်းရပဲသူနောင်ငယ်ကလိုက်၍မင်းရင်မျက်နှာကိုမျက်နှာချင်းဆိုင်ကြီးကတုံတုံရင်ရင်ပြောခေါ်နေပုံမှာမင်းရင်ရှေးရောက်လိုက်မင်းရင်ဘေးသို့ရောက်လိုက်ဖြင့်နေရအမျိုးမျိုးသို့ရွှေ့ရောက်နေသည်ဟိုဘက်လိုက်ပြောဒီဘက်လိုက်ပြောလုံးနေ၍မင်းရင်အကြက်ကြုံနေသည်လမ်းမတိုင်းသွာလာနေကြသောလူများသည်ရှေးဆက်မသွားကြပဲမင်းရင်တို့ကိုရဲကြည့်သွားကြသည်သူတို့အနာသို့လူတွေရောက်လာ၍မင်းရင်ရှယ်လာကနောင်ငယ်လက်မပြန်၍ယုံသည်နောင်ငယ်ကလောကကြီးတစ်ခုလုံးမှရှိရှိသမျှလူအပေါင်းတို့လာ၍ပဲအုံကြည့်ကြကြည့်ကြဘသူကမှရှဲရမှန်းမသိဖြစ်နေသည်လူတွေကြည့်တာကအရေးမကြီးတောင်းမရပဲမင်းရင်ထွက်သွားမှာကအရေးကြီး၍မင်းရင်လက်ကိုမလွတ်တော့ပဲအတွင်းဆွဲထားသည်မင်းသည်လူတွေတဖြည်းဖြည်းအုံလာ၍နောင်ငယ်ကိုတွန်းပယ်လျက်နောင်ငယ်လက်မမရမကဇွဆောင်ယုံလာ၍နောင်ငယ်သည်လမ်းဘေး၌ချော်လေးချသွားသည်နောင်ငယ်လက်မလွတ်လွတ်ချင်းနောင်ငယ်ကိုတစ်ချက်မှပြန်ခဲ့၍မကြည့်တော့ပဲခြေလမ်းကိုခက်ကျဲကျဲကြီးလှမ်း၍ထွက်လိုက်သည်ကျိုင်းတော့ကိုအားဆိုင်၍သူသွားလို့ရတော့ခက်သွက်သွက်တောက်လျှောက်သွားသည်နောင်ငယ်ဒီလေးနေရာမှကုန်းထားလိုက်သည်နောင်ငယ်တကိုယ်လုံးတဆက်ဆက်တုံလျင်နေသည်မျက်နှာတွေမျက်ရည်တွေစီချလာကမင်းကိုလှမ်း၍ကြည့်နေသည်ကြည့်ရင်ကြည့်ရင်မျက်လုံးတွေမျက်ရည်များပြေးလာ၍မျက်တောင်များချလျင်ပြင်းနေသောမျက်ရည်များကိုညှဉ်းကားချသည်ရင်ကလေးမြင်းကြည့်နေကြည့်ဖြင့်တရှက်ရှက်ရှိုက်လျက်နောင်ငယ်သည်မင်းရင်သွားရတော့ရံငေးကြည့်နေသည်မင်းရင်အတန်ကလေးရောက်သွားသည့်အခါ၌နောင်ငယ်သည်ဘလို့မှသူစိတ်ကိုဖြည့်ဆဲ၍မရတော့ပဲအတန်ထွက်၍ရှိုက်အောင်ငိုလိုက်ကမင်းရင်နောက်သို့တအားကျုံ၍ပြေးလိုက်သွားသည်မင်းရင်ကိုမိတော့မှမင်းရင်ကိုအတင်းဝင်ဖက်ကရင်ထဲ၌ဆိုလွန်း၍အတန်မင်းမထွက်နိုင်တော့ပဲတရှိုက်ရှိုက်လျက်ငိုသည်မင်းသည်သူအားတအားလာဖက်လျက်ရှိုင်ငိုနေသောနောင်ငယ်၏မျက်နှာလေးကိုငုံ၍ကြည့်သည်မဖော်ပြနိုင်သောဝမ်းနည်းမှုမဖော်ပြနိုင်သောကြည်ကွဲမှုမဖော်ပြနိုင်သောကျဉ်းနာမှုတို့ဖြင့်နှောင်းငယ်ကိုပြန်ဖက်လျက်မင်းရင်သည်ရင်မရှိုက်လျက်ဖြင့်နှောင်းငယ်ခေါ်ရသို့ပြန်လိုက်လာခဲ့သည်ဂျာနေကျော်မမလေးတီဟယရနာစာပေတိုင်းဟုတ်ကဲ့ပါရှင်စာရေးဆရာမကြီးဂျာနေကျော်မမလေးရေးသားထားတယ်ရင်မတစ်ဆိုင်ဝတ္ထုကိုစက်သိမ်းမိုက်အနေနဲ့မျှဝေလို့ဖက်ပြတင်ဆက်ပေးသွားခဲ့တာပဲဖြစ်ပါတယ်ရှင်ရင်မတစ်ဆိုင်ဝတ္ထုကိုအဆုံးထိအောင်နားဆင်ပေးခဲ့ကြတဲ့နွေဦးမိသားစုဝင်ဒုတိယချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရနော်နွေဦးမိသားစုများအားလုံးလည်းဘေးကင်းလို့ကြံပါကြပါစေရှင်